အားလုံးပဲ Namaste ပါဒီနေ့ Fiona တို့အရင်ဆုံး Pranayama လေ့ကျင့်စဉ်လေးအရင်သွားရအောင်အဲ့တော့ထိုင်တဲ့အနေထားလေးကတင်မလင်ချိတ်ထားတဲ့အနေထားလေးကနေအခုပစစ်တုပ်လေးထိုင်ကြမယ်เนาะအဲ့တော့ဂျပန်ထိုင်နည်းလို့လည်းခေါ်တယ်ပစစ်တုပ်အနေထားလေးနဲ့ထိုင်လိုက်မယ်အဲ့တော့ဒီနေ့က Bhastrika Pranayama လေ့ကျင့်စဉ်လေးသွားရအောင်ခါးလေးကိုမတ်မတ်လေးထားမယ်အဲ့တော့ခနာကိုယ်လေးအရင်ဆုံးကိုယ့်ရဲ့ဖြာလေးပေါ်မှာတတောင်းတတလေးဖြစ်အောင်ကိုယ့်ရဲ့စိတ်ကလေးတွေစပြီးတော့မှရှော့ထားမယ် ready ဖြစ်ရင်လက်လေးနှစ်ခုတရောင်ကွေးမယ်လက်လေးမြောက်ရအောင် okay အဲ့တော့ရှူသွင်းတဲ့အချိန်လက်ကိုအပေါ်မြောက်မယ်ရှူထုတ်ရင်ပြန်ပြီးတော့မှတရောင်လေးကိုခန္ဓာကိုယ်နဲ့ဆွဲကပ်မယ်လက်သီးလေးလည်းတစ်ခါတည်းစုံမယ် okay ဒါလေးကိုအချိန်30အတူတူလုပ်ရအောင်ပြီးရင်ပခုံးလေးရှော့လက်လေးရတူအောင်လေးပေါ်မှာတင်ခဏလေးမျက်လုံးလေးမှိတ်ထားလို့ရတယ်နော်ပထမဆုံးအချိန်မှာအချိန်30အထိမရရင်ကိုရသလောက်လေးပဲလုပ်မယ်အရေးကြီးတာလေးကရှူသွင်းရှူထုတ်လေးမှာ forcefully ရှူသွင်းမယ် forcefully ရှူထုတ်မယ်နော် okay နောက်ထပ်တစ်ကြော်လေးပြန်သွားမယ်ကိုက30အထိမလုံနိုင်ရင်အချိန်လေးလျှော့ပြီးတော့မှလုပ်ပါတဖြည်းဖြည်းချင်းကိုယ့်ရဲ့ခန္ဓာကိုယ်မှာsensationလေးတွေပေါ်လာတာလေးဒီအာယုံပြုထားကြည့်မယ်စပြီးတော့မှအသက်ရှူရတာဖြစ်တဲ့အတွက်နည်းနည်းလေးကိုယ့်အတွက်မောတာလို့ကိုယ့်ရဲ့ရင်ဘတ်ထဲမှာကြက်နေတာလို့လေးရှိရင်အဲ့ဒါလေးပုံမှန်လေးဖြစ်သွားတဲ့အထိခဏလေးအနာယူနော်နောက်တစ်ကြိမ်လေးပြန်သွားပါမယ်အကြိမ်30ဆက်သွားရအောင်30ပြီးသွားတဲ့သူလက်လေးတွေဒီကောင်လေးပေါ်မှာတင်ထားလို့ရတယ်ပုံမှန်လေးကိုယ့်ရဲ့အသက်ရှူနေတာလေးတက်တောင့်တက်တာလေးဖြစ်သွားတဲ့အထိခဏလေးအနာယူပါမျက်လုံးလေးမှိတ်ထားမယ်ကိုယ့်ရဲ့မျက်နှာမှာ sensation လေးတွေပေါ်လာတတ်တယ်ကိုယ့်ရဲ့လက်ဖွားလေးတွေမှာ sensation လေးတွေပေါ်လာတတ်တယ်ဒါလေးကပုံမှန်ပဲเนาะအဲ့ဒါလေးတွေခဏလေးပျောက်သွားတဲ့အထိတက်တောင့်တက်တာလေးငြိမ်ငြိမ်လေးထိုင်နေလိုက်ပါโอเคအခုရှေ့ကိုလေးဘက်လေးထောင်လိုက်မယ်အဲ့တော့ဒူးနှစ်ခုအကျယ်လေးချဲမယ်လက်နှစ်ခုကလည်းကိုယ့်ရဲ့ပခုံးအကျယ်တိုင်းလေးချဲမယ်ဒီကနေစပြီးတော့မှကိုယ့်ရဲ့မီးညောင်ရိုးလေးအာယုံပြုမယ်လက်ငါးချောင်းလေးတေချာလေးကားထားမယ်နော်โอเคခေါင်းလေးငုံထားမယ်မီးညောင်ရိုးလေးအာယုံပြုမယ်နှာခေါင်းကနေလေးကိုရှူသွင်းမယ်ပါးစပ်ကနေလေးကိုရှူထုတ်မယ်3ချိန်အတူတူလုပ်ရအောင်လေးရှူပါမယ်ပါးစပ်လေးပြန်ပိတ်ပြီးတော့ Fiona တို့နှာခေါင်းကနေပဲရှူမယ်နှာခေါင်းကနေပဲလေကိုထုတ်ကြစို့နော်
Okay အခုမီးညောင်ရိုးလေးစပြီးအာယုံပြုပြီးတော့မီးညောင်ရိုးလေးကိုအပြင်ကိုခေါင်းလေးမော့ပြီးအသက်ရှူရအောင် Okay လေးကိုရှူထုတ်ရင်အဲ့ဒီမီးညောင်ရိုးလေးကိုစီးကုံလေးကိုဆွဲသွင်းမယ်ခေါင်းလေးပါငုံရအောင်ကြောပင်လေးနိုင်တဲ့လောက်လေးဆွဲပြီးခုံးမယ်ပေါ်တွန်းနောက်တစ်ခေါက်လေးရှူတယ်မီးညောင်ရိုးလေးပြန်ကုံမယ်ခေါင်းလေးတွေမော့ရအောင်ရှူထုတ်မယ်မီးညောင်ရိုးလေးကစီးကုံလေးဘက်ကိုဆွဲပြီးတော့မှသွင်းတယ်ကြောပင်လေးကိုလည်းရားသလောက်လေးခုံမယ်ခေါင်းလေးလည်းငုံပါမယ်โอเคနောက်ဆုံးတစ်ခေါက်မီးညောင်ရိုးလေးပြန်ပြီးခေါင်းလေးမော်မယ်ခေါင်းပိုးမာဂျရာဆနာလေးကိုရှူထုတ်လိုက်ရင်ねကိုယ့်ရဲ့1 byte ကလေးကဆွဲရှက်လိုက်ပြီးမီးညောင်ရိုးလေးဘက်ကိုကိုယ့်ရဲ့ခန္ဓာကိုယ်လေးဘက်ကိုမီးညောင်ရိုးလေးဆွဲသွင်းတယ်နော်ခေါင်းလေးငုံမယ် cat pose vidlasana โอเคပြီးသွားရင်ဒီကနေကြောပြင်ခုံးထားတဲ့အနေထားလေးကနေအနောက်ကခြေထောက်ကလေးခြေမလေးထောက်လိုက်မယ်ကိုယ့်ရဲ့1 byte ကလေးကိုဆွဲရှက်ထားမယ်လက်မောင်းလေးတွေဆက်ပြီးတော့မှ engage လုပ်ထားမယ်ပြီးရင် byte ကလေးကိုဆွဲပြီးမှဒူကောင်းလေးကိုဆွဲပြီးဆန်မယ်ပြီးတော့ရင်ပခုံးတွေကိုခုနကြောပြင်ခုံးထားတာလေးကိုပခုံးကိုပြန်ဖိချမယ်ခြေပွားလေးမရင်ကိုကတရောင်လေးတွေဆက်ထားတယ်ခြေပွားကိုမချသေးပဲနဲ့ပခုံးကိုအရင်တွန်းမယ်အဲ့တော့ဒီမှာကိုယ့်ရဲ့ပခုံးနဲ့လက်တရောင်လေးတွေတန်းတန်းလေးဖြစ်နေတတ်တယ်ဆဆကြွခြင်းမှာဖြည်းဖြည်းချင်းပခုံးလေးကိုဖိချမယ်နော်ရားသလောက်လေးကိုယ့်ရဲ့ပခုံးကဒူကောင်းလေးဘက်ကိုဆွဲဖိထားတယ်လက်တရတွန်းထားပြီးရရင်ခြေပွားလေးပါဖြည်းဖြည်းချင်းချမယ်โอเคရှူသွင်းရှူထုတ်လေးတောင်းဝဖေးစည်းတော်လေးမှာနှာခေါင်းကနေပဲရှူမယ်နှာခေါင်းကနေပဲလေကိုထုတ်မယ်ရှူမယ်ရှူထုတ်ရှူမယ်ရှူထုတ်ရှူမယ်ရှူထုတ်โอเคခေါင်းလေးပြန်မော်ရအောင်ဖြည်းဖြည်းချင်းလေးအရှိကိုပလက်အဲ့တော့ကိုယ့်ရဲ့ခြေထောက်ကလေးကခြေကုံလေးထောက်လိုက်မယ်လက်ကအရှိကိုဖြည်းဖြည်းချင်းပခုံးနဲ့လက်ကဝနဲ့တစ်ဖြောင်းနဲ့ကျွံမယ်โอเคဒီနေရာမှာဘိုက်ကိုညှစ်လက်မောင်းလေးတွေအားရှိသလောက်လေးဆန့်ပြီးထိန်းထားပါဦးရှူသွင်းရှူထုတ်လေးကိုရှူမယ်ရှူထုတ်ရှူမယ်ရှူထုတ်ဖြည်းဖြည်းချင်းလေးခြေထောက်လေးကိုအနောက်ကိုလျှော်မယ်ပြီးရင်စီးကုံလေးချမယ်ပခုံးလေးကိုလျှော့ဘော့ဖေးစင်းတော်လေးသွားရအဲ့တော့အနောက်မှာခြေပမိုးလေးနှစ်ခုရားသလောက်လေးပြန်စုမယ်ကုတ်ကလေးတွေကိုအနောက်ကိုတွန်းမယ်ပခုံးနဲ့အနောက်ကိုများများလေးတွန်းလက်ထောင်လေးတွေရားသလောက်လေးဆန့်မယ်လက်ထောင်ကိုကလေဆန့်နိုင်သလောက်ဆန့်ပြီးနော်ပြီးရင်မျက်လုံးလေးကအရှိကိုပဲတဲတဲလေးကြည့်မယ်ရှူသွင်းရှူထုတ်လေးလုပ်ရအောင်ရှူမယ်3ချိန်ဖီယိုနာနဲ့အတူတူလေးကိုရှူရအောင်ရှူထုတ်နောက်တစ်ခေါက်လေးရှူမယ်ရှူထုတ်နောက်ဆုံးတစ်ခေါက်လေးကိုအရှိရှူသွင်းလိုက်ပါဦးရှူထုတ်โอเคဖြည်းဖြည်းချင်းလေးဒီကနေလက်ကလေးအားပြုတော့မယ်ကိုယ့်ရဲ့ဒူးကောင်းလေးကိုအရင်ဆုံးပြန်ပြီးထောက်လေးဘက်ထောက်လေးရဲ့စီပြန်သွားရအောင်လေးဘက်ထောက်အနေထားလေးကနေလက်ဖွားလေးတွေအနောက်ကိုလက်လေးကိုနေရာမရွှေ့ပဲနဲ့ကိုရရင်ဖြည်းဖြည်းချင်းလေးတင်မားလေးထိုင်ချမယ်တကယ်လို့လိုအပ်တဲ့လူကလက်ကလေးတွေအနောက်ကိုဆုပ်လို့ရတယ်နော်နှစ်ဖူးလေးချကြိုးလေးခေါ်လေးခဏလေးပြန်ဖြီးလိုက်ပါရှူသွင်းရှူထုတ်တယ်ဒီနေရာလေးမှာလေ3ချိန်အတူတူလုပ်ရအောင်နော်ဒီနေ့ကခါးနေရာလေးတွေရှော့တယ်လေ့ကျင့်ခန်းလေးသွားပါမယ်โอเคအဲ့တော့ယောဂလေ့ကျင့်စဉ်ဒီမှာကိုယ့်ရဲ့ခန္ဓာကိုယ်အနေထားကိုရသလောက်ကလေးလိုက်ပြီးတော့မှလုပ်မယ်နော်โอเคဒီကနေရှေ့ကိုပြန်ပြီးတော့မှဝမ်းရားလေးမှောက်လိုက်မယ်ဝမ်းရားလေးမှောက်ပြီးသွားရင်ဒီတစ်ခါလက်ကတရောင်လေးကို
ဒီနေရာမှာလေကိုယ့်ရဲ့ရင်ဘတ်နားလေးမှာလက်တောင်လေးချမယ်ခေါင်းလေးတွေခဏလေးငုံထားလို့ရတယ်လက်လေးတွေတိချချခဏခုနဲ့အဝေးမှာသွားမချအောင်ကိုယ့်ကိုယ်လေးပြန်ကြည့်လိုက်မယ်လက်တောင်လေးတွေကလက်ကဝတ်လေးနဲ့တောင်းမှန်လေးဖြစ်နေအောင်တန်းတန်းလေးမှာချတာโอเคခေါင်းလေးခဏလေးငုံထားမယ်အဲ့တော့လက်ကလေးကတ်တာနဲ့စပြီးတော့မှခါးနေရာလေးမှာ sensation လေးရှိနေလိမ့်မယ်နော်โอเคဖြည်းဖြည်းချင်းလေးရှူသွင်းနဲ့ဒီမှာကုတ်ကလေးတွေပခုံးလေးအနောက်ကိုတွန်းမယ်ခေါင်းလေးမော့မယ်โอเคဒါသလောက်လေးပခုံးအနောက်ကိုတွန်းထားဒီနေရာလေးမှာခဏလေးထင်းရအောင်လေးကိုရှူသွင်းမအောင်ရှူထုတ်မယ်လေးကိုရှူမယ်ရှူထုတ်မယ်နောက်ဆုံးတစ်ခေါက်လေးကိုရှူထုတ်ရင်းနဲ့ပခုံးလေးခဏလေးလျှော့မယ်โอเคအဲ့တော့ဖြည်းဖြည်းချင်းလေးကိုယ့်ရဲ့လက်ကလေးတွေလက်ဖွားလေးပြောင်းပြီးတော့မှထောက်မယ်အဲ့တော့မှောက်ရက်ကလေးသွားလိုက်ပြီအဲ့တော့မှောက်ရက်ကလေးကနေအခုညာဘက်ဒူကောင်လေးကိုေးပြီးတော့ခြေပွားလေးထောင်မယ်ခြေပွားလေးထောင်ပြီးတော့လက်ကလေးတွေကဒီမှာကိုကနည်းနည်းလေးထားဖို့လွယ်အောင်ရင်ဘတ်တွေကိုအရန်ကြီးကျန်းပြင်းနဲ့ကပ်မထားဘူးနည်းနည်းလေးကြွမယ်โอเคအဲ့တော့ညာဘက်ခြေထောက်ကလေးကိုဘယ်ဘက်ကိုလှန်ပြီးရသလောက်လေးချမယ်ညနာလေးတွေကကိုညာဘက်ကလေးကိုလိုက်လှည့်ပြီးနော်ရသလောက်လေးရှူသွင်းရှူထုတ်လေးလုပ်မယ်ကိုကဒီနေရာမှာမှတ်မိဘူးကိုနိုင်သလောက်လေးလှန်ထားပြီးရှူမယ်ရှူထုတ်မယ်ရှူမယ်ရှူထုတ်မယ်โอเคပြန်ပြီးတော့မှဝမ်းရလေးမှောက်လိုက်ရအောင်ဖြည်းဖြည်းချင်းလေးပြန်မှောက်မယ်ခြေပွားလေးတွေနှစ်ခုပြန်ပြီးခဏလေးချထားခါလေးခဏလေးလျှော့မယ်နော်ပြီးရင်ဘယ်ဘက်လေးတစ်ချမ်းသွားရအောင်အဲ့တော့ဘယ်ဘက်ဒူကောင်လေးအရင်ဆုံးကိုခြေပွားလေးဒီမှာထောင်လိုက်ပြီးရင်အဲ့ဒီဘယ်ဘက်ခြေထောက်ကလေးကိုဒူးလေးကိုလှမ်းပြီးတော့မှညာဘက်ကိုကြော်ချမယ်အဲ့တော့ဒီဘက်ကနေဆိုရင်အခုမြင်ရပြီနော်မျက်နှာလေးတွေကဘယ်ဘက်ကိုဆွဲလှည့်ထားတယ်ကိုလေးခြေထောက်ကလေးကိုလှမ်းပြီးချလေးရှူသွင်းရှူထုတ်လေးနဲ့ခဏလေးထိန်းထားပြီးဖီယိုနာနဲ့တူတူ3ချိန်ရှူရအောင်ရှူမယ်ရှူထုတ်ရှူမယ်ရှူထုတ်ရှူမယ်ရှူထုတ်โอเคအခုမှောက်ရက်ကလေးပြန်သွားမယ်မှောက်ရက်ကလေးပြန်သွားမယ်ခဏလေးခြေထောက်ကလေးတွေကတကယ်လို့အောက်ကိုရှောလို့ရရင်ရှောလိုက်ပါလက်ကလေးတွေအရှိကိုစမ်းထုတ်ကြမယ်အဲ့တော့ lotus pose လေးသွားပါမယ် lotus pose လေးသွားတဲ့အချိန်မှာကိုယ့်ရဲ့ခြေထောက်အောက်ကိုဆန့်လက်ကလေးအပေါ်ကိုဆန့်ထားမယ်အဲ့တော့တစ်ဖက်ချင်းလေးပဲအရင်စသွားမယ်အဲ့တော့အခုညာဘက်လက်လေးမြောက်မယ်မြောက်တဲ့ချိန်ဂုတ်ကလေးတွေကိုအရင်ဆုံးမာရအောင်ပခုံးလေးတွေရင်ဘက်လေးတွေနည်းနည်းလေးအရင်ကြွမယ်မဟုတ်ရင်လက်ကဘလို့မှမာလို့မရအောင်โอเคညာလက်လေးမြောက်မယ်ပြီးရင်ဘယ်ဘက်ခြေထောက်ကလေးမြောက်မယ်ကိုမြောက်နိုင်သလောက်လေးစူးစမ်းပြီးမြောက်ကြည့်ရအောင်โอเคလေးရှူသွင်းရှူထုတ်ပြီးပြန်ချမယ်ပြီးရင်ဘယ်ဘက်လက်နဲ့ညာခြေထောက်ကလေးသွားရအောင်ဘယ်လက်လေးမြောက်ကြည့်ပါဦးညာခြေထောက်ကလေးတန်းပြီးမြောက်မယ်အဲ့တော့ကိုမနိုင်သလောက်လေးညာခြေထောက်လေးကမြောက်တဲ့ချိန်ဒူးကောင်းလေးဆက်မယ်နော်ပေါင်ရင်းလေးကနေမှရှူထုတ်ပြီးပြန်ချမယ်โอเคဒီနေရာမှာဘိုက်ကြွက်သားလေးတွေတင်မကြွက်သားလေးတွေစပြီးတော့မှအလုပ်လုပ်ပြီးဒီတစ်ခါဘယ်နဲ့ညာနဲ့ဇုံမမယ်အဲ့တော့ကိုအားရှိသလောက်သာကြိုးစားပြီးမကြမယ်လက်တွေအပေါ်မြောက်ခြေထောက်တွေလည်းမြောက်မယ်โอเคစမ်းထုတ်ထားမယ်လေးရင်ပြန်လေးရှူသွင်းရှူထုတ်ခဏလေးထိန်းထားပါအောင်ရသလောက်လေးကြိုးစားပြီးထိန်းပြီးတော့လေးရှူမယ်ရှူထုတ်မယ်အခုနောက်ဆုံးရှူမယ်ဖြည်းဖြည်းချင်းလေးပြန်ချလို့ရပြီ relax ပခုံးလေးလျှော့ညှစ်ထားတဲ့တင်အားလေးတွေအကုန်လျှော့လိုက်ပါโอเคအခုလက်လေးတစ်ထောင်လေးကိုရေးမယ်နှစ်ဖူးလေးကကိုယ့်ရဲ့လက်ကလေးပေါ်မှာတတောင်တသားလေးနှစ်ဖူးလေးချမဟုတ်ရင်ကိုယ့်ရဲ့ဖြာပေါ်မှာမျက်နှာကြီးအပ်ထားတဲ့ချိန်ကိုယ့်ရဲ့မျက်နှာလေးဖြာနဲ့မထိကျင်တဲ့သူကဒါမျိုးလေးနားနော်
Okay ဒီကနေဖီယိုနာတို့ပလက်ကလေးလှမ်းမယ်ဒါလေးနောက်ဆုံးလေးသွားရအောင်ပလက်လှမ်းလိုက်ပါမယ်ကြောလေးကိုချဒူးလေးထောင်ရအောင်နော်ဒူးလေးထောင်အဲ့တော့ဒူကောင်းနှစ်ခုဖြာပေါ်မှာပဲခြေပွားလေးနှစ်ခုကတင်မကျဲတိုင်းလေးချဲထားရအောင်လက်လေးနှစ်ခုကိုယ့်ရဲ့တင်မဘေးမှာချမယ်ပြီးရင်ပခုံးလေးတွေကတ်ထားမယ်ကြောလေးတွေခါးလေးတွေအကုန်ချလက်ပွားလေးချပြီးသွားရင် bridge pose လေးသွားရအောင် Okay ခဏလေးဒီနေရာလေးမှာကိုယ့်ရဲ့ခန္ဓာကိုယ်လေး ready ဖြစ်အောင်ခဏလေးစောင့်ရအောင်အားလုံး ready ဖြစ်ပြီဆိုရင်စမယ်နော် Okay လေးကိုရှူသွင်းထဲမှာအခုလက်ကဖိထားမယ်ခြေပေါ်ကဖိထားမယ်တင်မလေးကြွမယ်ကြွသွားတယ်ရာသလောက်လေး Okay ဒီနေရာမှာတင်မလေးကိုကြွရုံပဲမဟုတ်ဘဲနဲ့ကိုယ့်ရဲ့တင်မကိုညှစ်ပေါင်းနေညှစ်ခါလေးရာသလောက်လေးကော့မယ်ဒီနားလေးမှာခဏလေးထိန်းထားပေးပါဦးရှူသွင်းရှူထုတ်ရှူမယ်ရှူထုတ်ရှူမယ်ဒီလေးကိုရှူထုတ်ပြီးကြောလေးရင်ချပြီးမှခါလေးချတင်မလေးချမယ်โอเคအဲ့တော့အခုညာဒူးလေးကိုရခြေပွားလေးကြွညာဒူးလေးကိုမယ်ကိုယ့်ရဲ့ညာဘက်ဒူးကောင်းလေးကိုလက်ကလေးနဲ့ပတ်တာလေးချိတ်ပိုက်ရကိုယ့်ရဲ့ခန္ဓာကိုယ်နားလေးကိုရင်ဘတ်လေးနားကိုဒူးကောင်းလေးကိုဆွဲဖိမယ်အဲ့တော့ရင်ဘတ်နားလေးဆွဲဖိပြီးသွားတဲ့အချိန်ကျမှဘယ်ဘက်ခြေထောက်ကလေးအောက်ကိုဖြာလေးပေါ်မှာဒူးလေးဆန်လိုက်ပါโอเคဒီတိုင်းလေးခဏလေးအသက်ရှူပေးအောင်ကုတ်ကလေးတွေညှက်ထားရင်ခဏလေးပြန်လျှော့မယ်နော်ဒီနေရာလေးမှာရှူသွင်းရှူထုတ်ရှူမယ်ရှူထုတ်ရှူမယ်ရှူထုတ်အခုခေါင်းလေးရတဲ့လူကြွရခေါင်းလေးကိုကြွမယ်ကိုယ့်ရဲ့နှစ်ဖူးနဲ့ဒူးခေါင်းလေးနဲ့ထိဖို့ကြိုးစားရင်းနဲ့ခေါင်းလေးကိုမပြီးတော့မှဘိုက်ကလေးတွေဆွဲညှက်ထားပြီးထိန်းရအောင်ကိုရသလောက်လေးမလာခဲ့မယ်ပြီးရင်ဖြည်းဖြည်းချင်းလေးပြန်ချ relax Okay နောက်တစ်ခေါက်လေးပြန်မကြည့်မယ်ရှူသွင်းနဲ့ဘိုက်ကိုညှက်ခေါင်းလေးမရှူထုတ်မယ်ခေါင်းလေးပြန်ချနောက်ဆုံးတစ်ခေါက်လေးပြန်ကြွပါအောင်ရှူမယ်ရှူထုတ်ပြန်ချလိုက်မယ်Okay အခုပခုံးလေးတွေလျှော့မယ်ညာဘက်ဒူးလေးချဘယ်ဒူးလေးကိုရအရင်ဆုံးဘယ်ဘက်ဒူးကောင်းလေးကိုယ့်ရဲ့ခန္ဓာကိုယ် knee to chest လေးကိုယ့်ရဲ့ဒူးကောင်းကရင်ဘတ်နာလေးဆွဲယူလာမယ်ပြီးရင်ဆွဲဖိချထားမယ်အရင်ဆုံး Okay ဖိချပြီးသွားပြီကိုဆက်ပြီးသွားလို့မရတော့ဆိုမှညာဒူးကောင်းလေးအောက်ကိုဆန်ရအောင်Okay ဒီတိုင်းလေးခဏလေးကိုယ့်ရဲ့ခန္ဓာကိုယ်ခါနေရလေးတထောင်တတာဖြစ်အောင်လေးရှူသွင်းရှူထုတ်လေးလုပ်ပေးပါဦးရှူမယ်နော်ရှူထုတ်ရှူမယ်ရှူထုတ် Okay အခုလေးကိုရှူသွင်းတဲ့ချိန်ခေါင်းလေးကြွနိုင်တဲ့လူကကြွမယ်တကယ်လို့ခေါင်းကြွဖို့ခက်တဲ့လူကပလက်လေးပဲလှည့်ပြီးတော့မှဒီအတိုင်းလေးပဲဆက်ပြီးထိန်းထားပေးပါခေါင်းလေးမမယ်ရတဲ့လူခေါင်းလေးမလေးရှူဘိုက်ကိုညှစ်ရှူထုတ်ပြီးပြန်ချလိုက်မယ်ဖြည်းဖြည်းချင်းလေးနောက်တစ်ခေါက်လေးရှူမယ်ဘိုက်ကလေးကိုဆွဲညှစ်ရှူထုတ်ပြီးပြန်ချမယ်နောက်ဆုံးတစ်ခေါက်လေးစူးစမ်းပြီးမှကြည့်အောင်ရှူမယ်ရှူထုတ်ပြီးခေါင်းလေးဖြည်းဖြည်းချင်းလေးပြန်ချခေါင်းလေးကျသွားပြီဆိုရင်ကိုယ့်ရဲ့လက်ကလေးတွေလျှော့မယ်ဒူခေါင်းလေးလေးချကိုယ့်ရဲ့လက်ကလေးဝမ်းပိုက်လေးပေါ်တင်ဒူခေါင်းလေးပြန်ဆန်းလိုက်ပါမယ်လက်ဖွားလေးတွေတထောင်တတာဖြစ်တယ်လို့လေးထားလို့ရတယ်ကိုယ့်ရဲ့ဝမ်းပိုက်လေးပေါ်မှာပဲတင်ထားကိုယ့်ရဲ့ဖြာလေးပေါ်မှာပဲပလက်လေးလှည့်ပြီးချထား
โอเคအခုကိုယ့်ရဲ့ခန္ဓာကိုယ်ခါးနေရလေးတွေတဖြည်းဖြည်းချင်းလေးတတောင်တတာလေးဖြစ်သွားပါစေဒီနေ့ Fiona နဲ့အတူတူအချိန်ပေးပြီးတော့မှယောဂလေ့ကျင့်ပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ် Namaste